阿龙明来吧。库主任，多少部没？八十七股要死了吧？咦，库，来了吗？来了吗？今天库嘛老了家呢。白鸡。哇，哭嘛老多，哭嘛你啦。好歹是喽，人家咱表咱估计当了。比哭嘛嘞要压力多一个。鼻子那瑞贝，鞋子那鞋，嘿嘿嘿，多难鞋，多难鞋，嘿嘿。鼻子那贝。So, tomorrow, Eddie, do sabome, buy Sashima, cool sabo, no?โคมาลียาวเลยบ่เนาะโคมาลีอ่ะดีใบมาดูปาวนพี่ยอบาไปหลักขาแม่ตีหลอล่ะซะซะย้ายเนี่ยหมอย้ายมาเว้ยญาติคุณน่ะนาวาดีล่ะมะเลญาติญาติยีซ้าสิญาติไตก็บะรู้มิวบะรู้ริโอใจเลยญาติบาใจได้เลยเป็นญาติบาซ้าซ่าให้ซ่าพี่อาให้เพียงเลยญาติจริงเนี่ยนะตัวเอาเด้เจ้าดูซาบุ้มแม่อีซินโหจิบุล่ะจิบาเลยครูอ่ะป่ะเลยบาเปียบาเปียซีซั่นจ้ะซีซั่นบ่ะซีซั่นมั้ยล่ะซีซั่นมั้ยอ๋อเสร็จมั้ยเนี่ยบาเปียมั้ยเนี่ยกูซีซั่นฮะอ่ะเสร็จมั้ยมั้ยอ่ะโดซาบ่มั้ยซีซั่นกูจี้ผิดเลยซอดิมาซาริโอปุ๊บล่ะเป็ดโคเนี่ยตีอ่ะบ่ต้องจ๋าไอ้เมงกูเนี่ยกูอ่ะบ่รู้ซาเนาะแน่ๆตีเย็นโหนะแน่ตีเย็นน่ะมีอ่ะคุณเนี่ยก็ตีอ่ะจ๋าบาพี่ทําไมกูงงๆเลยเนี่ยลงแค่ตรงหน้าแล้วก็ตีจ๋าฮะโอ้งงๆเลยอ่ะลงแค่ตรงหน้าแล้วลงแค่ตรงหน้ามามวยอ่ะขึ้นมาอ๋อตะดั้นโตดาวโคเรียโตดาวจ้ะว่าคุณญาติเลยอ่ะเว้ยสาเลี้ยวยินผัดไปอ๋อเนาะญาติพี่ๆผัดหน่อยญาติเนาะโหญาติสาผัดเล็กผัดตาติ้งไม่ใช่เหรอดิมาสาผัดเหรอผัดเนี่ยผัดเล็กผัดอะไรซีซั่นผัดเล็กผัดติ้งไม่ใช่เหรอแล้วปีนเบียร์เนี่ยเปลี่ยนอ๋อเมียนผัดซีซั่นอ่ะสาลีอ่ะเนี่ยชื่อแล้วเนาะอืมชื่อตะบักก็สาลีผัดเปียนนี่แหละงัดตะอุ่นเนี่ยสิทธิ์เปอร์ชินเนี่ยตะคณะတော့ย่าได้ลูกเจตุจินจองပြောจินลูกပါရှင်เนี่ยเราจําเอาซีซั่นนี้ปู่ทาสาลีဖြစ်ไปตู้ซีซั่นจ๋าเนี่ยจําเอาล่ะจําคุณเนี่ยจี้เนี่ยอลันดาแฟชั่นนี่ก็เลยไข่ล้นนี่บาบีเด้ไข่ล้นนี่บีเด้ยังเปียวแต่ๆงัดตะอุ่นกูจี้ยินกูบายีเนี่ยได้เด้တော်လည်းဤအောင်ပြီးတော့ e-scale ရန်တော်တဲ့ RESDS 9.99 ရတဲ့ကြီးစီကိုလည်းစပီဒီတန်လေးအတက်ချင်မှနေတယ်။ကောင်းတော့ရပါမတက်တာပေါ့ကောင်းပါ။အကိုကြီးကပြောတယ်ညီမလေးကလည်းမတက်တာပေါ့ကောင်းပါလိမ့်မယ်ညီမကြီး။ကိုရဲ့အချင်းငှက်ရဲ့ကြီးရဲ့စာဖတ်တာလေးတွေကိုချက်လုံးလုံးအများဆုံးပြဖြစ်ပါတယ်တဲ့။ငှက်တော့ဦးလည်းဘေးကင်းကျန်းမာကြပါစေတဲ့။အင်းကိုလည်းအမြဲတမ်းပြန်နိုင်ကြပါစေလို့ဆုတောင်းပေးပါတယ်တဲ့။နော်တဲ့အားလုံးဖိုက်တင်ပါလို့။ဒီကျမလေးကိုလည်းမထားသေးဘူးပေးတဲ့အတွက်ကျင်းရိုက်တင်ပါတယ်နောက်လည်းလိုစားလေးအများကြီးဖတ်ချင်ပါတယ်အားလုံးဖိုက်တင်ပေါ်ပါဟေးအားလုံးဖိုက်တင်ပါအဲ့ဆိုနောက်တစ်စားအောင်ကြီးရမယ်ခလားကျွန်တော်ဖတ်โอเคကိုင်းသားတွေမိုက်ဘူးကဲကျွန်တော်ဒီ dress season အတွက်ဖတ်ကမယ်စားအော်တို့ကိုပရိသတ်ကိုချစ်လို့ပါအော်ကိုပရိသတ်တခုတည်းရဟုတ်တယ်ခွန်ညီမလေးတည်လားမျက်စိမက်စ်လေးအမြဲတမ်းအုပ်ထားတယ်မက်စ်ငယ်လေးနဲ့တည်းတခါတိုင်းမတက်ခါလာမတက်ခါလာမတည်ရပုံမဲနေလို့ကျမမပြောဘူးကွာမပြောခုပြောလားကြီးပြောလားပြီးတော့တဲ့ကိုပရိသတ်ကိုချစ်ကြတဲ့သူအားလုံးလည်းချစ်လို့ပါတဲ့နာမည်တက်မပြောတော့ဘူးနော်တတိသားမီးရဲ့သူတွေအများကြီးမို့လို့တဲ့ကိုပရိသတ်ကောင်မလေးကိုလည်းချစ်ပါတယ်ကိုပရိသတ်ကောင်မလေးရှိရထင်တာပဲလေကိုပရိသတ်ကိုစိတ်ချမ်းသာအောင်ထားပေးပါလို့နော်တဲ့ตุปังกาเรียตูเปียราเวมีญินดามั่วลุบาเอ๊ะตุปาปังกาเรลิอ๋อตุฝันนี่ตุปังกาอ๋อเมงคลีกูวินเตยชื่อมาเสลิมไม่ตอกกูวีดาอยังฉิดเตกูโกกูแลอยังฉิดบาเรลุเฮ้เด้ตุซาเลอะมาอีซอ
အချင်းငယ်မမရောခိုးနဲ့ကြီးတို့ကရောဘလို့လဲတဲ့ကိုပရိသားကိုချစ်ကြတယ်မို့လားတဲ့ပြောတယ်ချစ်ကြတယ်ဟုတ်ပါဘူးချစ်ပါဟုတ်ပါအားရပရိသပင် channel ကိုပဲချစ်တာဟုတ်တယ် channel လုံးတဲ့လူချစ်ဟုတ်တယ်တို့စာပို့မယ်အဖွဲသားအားလုံးလည်းအရန်ချစ်ပါတယ်လို့နော်တဲ့အရန်ချစ်တဲ့သူကြီးကနေပြအရန်ချစ်ကြအောင်လာပြီးပို့သွားပါတယ်ကိုပရိသားကိုတော်တော်ချစ်နေရပုံပဲနော်ဟုတ်တယ်ကအဲ့တော့တို့ယူကြည်တို့ရေကျွန်တော်တို့တွေညဆိုပျော်လို့မိသားစုနဲ့တွေ့ရခင်ဗျားတို့မှာတော့ညဆိုကြောက်နေရတယ်ဘသူတွေလာဖမ်းမှာလဲဘသူတွေပါပြီလဲဆိုတာပြီးတော့ကျွန်တော်တို့ထမင်းအေးအေးဆေးဆေးစားနေချိန်ခင်ဗျားတို့မှာထမင်းလေးစားရဖို့အန်ဒီရီတွေကိုကြောက်ဖြတ်နေရတယ်ခင်ဗျားတို့ဘဝတွေကလောင်အိမ်တွေတဲကငှက်တွေလိုပါပဲဗျာဆိုတော့ဗောနော်ကျမတို့ဒီစာလေးအရာဗောနော်ဒါဟာ UG တွေရဲ့တော်လန်ရေးကာလမှာလှုပ်ရှားနေကြတဲ့ UG တွေရဲ့ခန်းကန်နာဗောနော် UG တွေရဲ့ခက်ခဲမှုတွေနောက်ပြီးတော့မလုံခြုံမှုတွေအချိန်မရွေးဖမ်းခံရနိုင်တာတွေအချိန်မရွေးအသက်ခံရနိုင်တာတွေကိုချင်းစာပြီးတော့စိတ်ပူပြီးတော့ပို့ထားတဲ့စာလေးဆောင်ဖြစ်ပါတယ်ဟိုပြောရရင်တော့ဒါ UG တွေအတွက်တီးတန့်ပို့ရစာတိတ်မများပါဘူးဒါဆိုရင်ကျမအနေနဲ့ဆိုရင်တော့ဒါဖတ်ရတာဒါပထမဆုံးပဲပေါ့နော်ဆိုတော့ဟိုတော်လန်ရေးမှာ UG ရဲ့အခန်းကဏ္ဍဟာအများကြီးအရေးကြီးပါတယ် UG ရေးတာမရှိလို့ရှင်တော့မျိုးပြမှာဒီစစ်ခွေးတွေကနော်အိမ်တိုင်းရဲ့တကားပေါက်ကိုစစ်ဖက်နဲ့ကန်ပြီးတော့နော်အိမ်တွေကိုကြိုက်တယ်လို့တိတ်မီးတွေရှို့ပေါ့နော်အခုအညာဒေသတွေမှာလှုပ်တယ်လို့သူတို့လှုပ်နေမှာတေချာပဲဆိုတော့ဒါကျမတို့27ဒေါ်လာရေးစတဲ့အား UG တွေဟာမြို့ပြတွေမှာသူတို့တတ်နိုင်ရတွေအကုန်လုံးလုတ်ခဲကြရတယ်။နော်အသက်ပေးခဲ့တဲ့လူတွေရှိရတချို့ဆိုရင်ပျောက်ဆုံးသွားတယ်။ဘယ်မှာပျောက်ဆုံးသွားလဲဆိုတာမသိရဘူးပေါ့နော်။ဆိုတော့ဟိုဒါဟိုဒီဒေါ်လာရေးမှာခက်ခဲများစွာဖြတ်တန်းလာခဲ့တဲ့ခိုနက်ကြီးလည်းဒီကိစ္စတွေကိုဟိုနားလည်မှာပါ။ဆိုတော့ UG တွေကိုများများလေးထောက်ပို့ပေးပါ။အခုဆိုရင် UG တွေအတွက်ကမ်ပိန်းတွေလည်းရှိနေပါတယ်။ဆိုတော့ UG တွေအတွက်များများထောက်ပို့ပေးပါမြို့ပြမှာ UG တွေဟာမရှိမဖြစ်ပါအရန်ကိုတတ်မိုးရှိရတဲ့သူတွေပါဟုတ်ကဲ့ပါအခုလို UG တွေအတွက်ဂယူးဆိုင်ကြောင်းစိတ်ပူကြောင်းစာလေးပေးပို့တဲ့အတွက်ကျမတို့ဒုစာပို့မယ်အစီအစဉ်ကနေကျေးဇူးတင်ပါတယ်နောက်ထပ်စာတွေလည်းအများကြီးပေးပို့နိုင်ပါတယ်ရင်ဖွင့်ရေးသားနိုင်ပါတယ်ဟုတ်ကဲ့ဆိုတော့ခုညီမလေးကနောက်တစ်ဆောင်ဖတ်လိုက်ပါဦးနောက်ထပ်ရောက်ရှိနေတဲ့စာလေးတစ်ဆောင်ကတော့ချစ်ရတဲ့ကိုယ်Happy birthday ပါကိုတဲ့တော်လန်ကြီးအတွဲမှာတိတော်လန်ကြီးလုံရင်ခင်မင်းရင်းနှီးခင်ရတဲ့အတွက်စိတ်တူကိုယ်တူရှိတဲ့ကို့အတွက်အမြဲပျော်ရွှင်အေးချမ်းပါစေလို့ဝင်းနေစုမကောင်တားမွေးပါတယ်တဲ့တော်လန်ကြီးမှာလည်းသွေးမအေးတယ်လို့ဒီနှစ်ယောက်ရဲ့ချက်ချင်းမေတ္တာတွေလည်းမယိုးကြီးအချစ်မပေါ်ကြီးအမြဲတမ်းကုန်နေရင်းတော့တဲ့ဆရာနာရှင်ကိုအဆုံးအထိတိုက်ထုတ်ဖို့ဆုံးဖြတ်ထားတယ်လို့ကို့ကိုလည်းအဆုံးအထိတိုက်ထုတ်မှာပါဘူးဟုတ်ကူလေကိုဘာဆုံးထိတိုက်ဖို့လဲကို့ကိုလည်းတက်ဆုံးနိုင်ချစ်ဖို့ခရီးပေးပါတယ်တဲ့ကို့အဆင်ပြေပါသည်တဲ့ကို့ကိုချစ်တယ်တဲ့ဟောမေတ္တာစာလာလေးမေတ္တာစာလာလေးပေါ့နော်ဟောအပီဘတ်ဒေးပါကို့သူလည်းတော့မသိရင်ဟပီဘတ်ဒေးပါအာတက်ဆုံးနိုင်လည်းချစ်နိုင်ကြပါစေဆန္ဒရှင်ကိုလည်းအဆုံးထိတောင်းနိုင်ကြပါစေကျွန်တော်လည်းတိုက်ထုတ်ဖို့ကြိုးစားနေပါတယ်ကျွန်တော်ဘာလို့ကျွန်တော်လဲခင်ဗျာမန္တလေးရဟောနည်းတက်ကြားရနေမန္တလေးမြို့သူခိုလေးပေါ့ဆိုတော့ဟိုခိုနေနဲ့ရောဒီလိုစာလေးဖတ်ရရင်ထဲမှာဘယ်လိုခံစားရလဲဟိုရင်ထဲမှာအဲ့လိုဟုတ်လို့ဟုတ်စာဖို့မယ်ပြိတ္တကြီးကိုနည်းနည်းပြောပြပေးပါအောင်ဖြစ်ဖြစ်နှစ်နှစ်ပူပူနွေးနွေးလေးရှိရောလို့ဖတ်ရရင်ထဲမှာဟမ်နေထွေးရရင်ထဲမှာလို့ဟုတ်ကဲ့အဒီခောက်စာကျွန်တော်ဖတ်လိုက်ပါမယ်ပြေပြန်တာလေသွားကြရရမဲသားကြီးခွာစားဟမ်ဆိုတော့ဒီမှာတွေ့ရရှိရဲ့ပေါ့နော်စာတစ်စောင်ကတော့အဲဒီစာလေးကအရန်နည်းနည်းရှိပါတယ်ပြီးတော့ဒါဒီစာလေးကကျမနဲ့သက်ဆိုင်ပါတယ်အခုဒီစာလေးကိုဖတ်ပြခွင့်ပြုပါတို့ကျွန်တော်အခုပို့မဲ့စာကအချစ်ငှက်အတွက်တီးတန့်ပါကျင်တာပါကျွန်တော်ကိုယ်တိုင်ရေးတဲ့စာမဟုတ်ပါဘူးပြီးခဲ့တဲ့နှစ်ကဥကျင်မီကိုဖြိုးစရာတော်ရူကိစ္စဖြစ်ပြီးတော့sorry ကျွန်တော်မခံစားနိုင်လို့ပါစာရေးဆရာပပီယွန်ကသူ့ရဲ့ page မှာအမှတ်တရတင်ထားတာကို copy ကူးထားတာပါခုတော့စာရေးဆရာလည်းเจ้าတို့ခုကြောင့်အကောင့်ရော page ပါဖြောက်နေရတာမို့အမှတ်တရအနေနဲ့အချင်းငှက်ကိုပို့ပေးချင်တာပါတဲ့ဆွတ်ကျဘောင်းမီတို့ဂရုံးကေနဲ့မန်လေးကတူရီးယာအပိုပစ္စည်းရောင်းတဲ့ဆိုင်ထဲထိုင်နေတာရဲ့သူ့ဆိုင်လေးထင်တာပဲဒ
classical guitar ma tat de nylon jo ri a song lai a mya ji we do pyaung si si ne a ra ri we de lu taim ma shi u de chauk tot do ma we mya u lo pyaw mi ga de la ma te ja bu ai rong ga tu ro guitar so re ha ji ko chano ga ma khan sa da bu naw sai ne jaw chano ga u yo ba ba khna daw ma lo le yin si de le yin a le law ma chano thai ni da အဲ့ဒီမန်းလေးကလူပဲနောက်တိုင်းဝဲဆောင်ကြီးနဲ့လေရင်ပေါ်မှာရှေဆုံးတက်နဲ့ကက်ရက်အတန်းမှာထိုင်နေရကအိမ်သာထသွားတယ်။ဒါဟိုစင်ကမန်းလေးကကရုံမန်းမှတ်မိသွားတယ်။သပင်တော့ရှေ့နေတယ်။အိမ်သာတွေကပြန်ထွက်လာတဲ့သူ့ကိုကျွန်တော်ကစက်ခနဲ့တားတယ်။ကျွန်တော်ခမားစီကဂီတာကျိုးဝယ်ဘူးတဲ့တိလားဆိုတော့ဥကြောင်ကြောင်နဲ့ခေါင်းညှိပြတယ်။ဟိုးရှေ့ဆုံးတော့ခမားရှေ့တက်တဲ့ကကြောပေးနေတာအမေမဟုတ်လား။ကျွန်တော်ခဏကြော့ကျင်တယ်ကျွန်တော်မှသူ့ကိုပြောစရာတွေရှိနေတာ။အင်းနဲ့အဲ့ချိန်ကျွန်တော်စိတ်တအားလှုပ်ရှားနေပြီထိန်းလို့ကိုမရတော့ဘူးဖះအောင်ဖဲ့ကွာဆိုပြီးသူ့ကိုကျွန်တော်တွန်းထုတ်ပြီးပြေးတယ်သူထိတ်လန့်တကြားကြံ့ရဲခဲ့တယ်ဟဲ့လူဟဲ့လူတဲ့စိတ်အိုက်နေတဲ့အော်တန်နဲ့ရှေဆုံးတန်းကထောက်မှာဒေါင်းကခုံမှာထိုင်နေတဲ့အမျိုးသမီးကြီးရှေ့မှာဒူးထောက်ရင်ကျွန်တော်ဒရာမာနည်းနည်းခင်းတယ်အနည်းချုပ်ရရင်ဟိုးဝေးကြီးမှာကြောင်းဆက်တက်ဖို့ပတ်စံမရှိတော့စင်ကကြောင်းထွက်ရခံပြီးအိုကြီးအိုမနဲ့ဒုက္ခရောက်နေတော့အမေပတ်စံလေးနဲ့ဘွဲယူခဲ့ဘူးတဲ့အဲ့တုန်းကထမင်းငတ်လိုက်တာတေမတက်ပဲကျွန်တော်ဘသူလဲအမေတိတိမတိတိအမေပတ်စံလေးသာမရရင်ခွေးပြစ်နေလောက်ပြီဒါကြောင့်ခုဥသုံးချိန်ချပါတယ်ဒါပါပဲကျမ်းပြင်ပေါ်ပြေးလာစဉ်ကကန့်ချွတ်ထားခဲ့တဲ့ဖြူဖနက်တစ်ဖက်ကိုပြန်ကောက်ပြီးကိုယ့်နေရာကိုပြန်တော့ကျွန်တော်မျက်ခွက်ပေါ်ကနှက်ချီးတွေကောမျက်ရည်တွေကောပေပွားနေတာကျွန်တော်တွန်းထိုးခဲ့တဲ့ဟိုလူကလက်ကြီးပိုက်လို့ပြုံးပြုံးကြီးငေးနေတာရဲ့အရှက်ပြေတစ်ချက်ဟက်ခနဲရည်ရင်သူ့ကိုကျွန်တော်ပြောခဲ့တယ်တိတ်တော့မစီလျော်လှပါဘူးကျွန်တော်ခမားစီကဂီတာကျိုးဝယ်ဘူးတယ်တိလားလို့ခုအဲ့လူစီကဂီတာကျိုးဝယ်ဖို့မဖြစ်နိုင်တော့ဘူးပေါ့လေပါပီယွန်းနဲ့မန္တလေးမှာသူ့ဂီတာကျိုးဝယ်ခဲ့တဲ့သူကဘသူဖြစ်မယ်လို့စာဖို့မယ်ပြည်သက်ကြီးရောယူဆကြလဲထင်ကြလဲနော်ခုန်နဲ့ကြည့်ရောရတယ်အိဆာနားထောင်နေတယ်ဆိုနေကျမတို့အားလုံးမှာအမှတ်တရတွေအများကြီးရှိပါတယ်ဒါ2023ဇူလိုင်23ရက်နေ့မှာကိုချင်းမီကိုစီရတော်ကိုလာမျိုးအောင်ကိုအောင်သူရစော်တို့၄ဦးကိုမတရားကြိုးပေးတတ်ခဲတဲ့စကားဆာရဲ့မတရားတဲ့မတရားမှုဟာနှစ်ပတ်လည်ခဲ့ပါပြီတနှစ်ပြည့်ခဲ့ပါပြီဒီရက်မှာကျမတို့အားလုံးခံစားခဲ့ရတဲ့ကျမတို့ယုံကြည်ထားတဲ့အရာပေါ့နော်သူတို့ပြန်လာမယ်လို့ကျမတို့ယုံကြည်ထားခဲ့တယ်ဒါပေမဲ့ဒီမျှော်လင့်ချက်ကြီးကိုရိုက်ချိုးဖျက်ဆီးခဲ့ဆိုတော့ဒီမတရားမှုဟာနှစ်ပတ်လည်ခဲ့ပြီဒီမတရားမှုနှစ်ပတ်လည်အတွက်လည်းအားလုံးပေါ့နော်တတ်နိုင်တဲ့ဘက်ကနေပြီးတော့တတိယကြောင်ထုတ်ပြန်ကြတယ်ကျမတွေ့ရပါတယ်တန်ယုံနေရအစပေါ့နော်သူတို့ချစ်တဲ့လူအားလုံးသူတို့ရဲ့မိတ်ဆွေတငယ်ချင်းရဲဘော်တွေအားလုံးဒီအမတ်တရားအတွက်အမြဲတမ်း speak out လုပ်နေခဲ့တယ်ဆိုတာကိုကျမတွေ့မြင်ခဲ့ရပါတယ်ဆိုတော့ဒီစာလေးကိုကျမစီကိုတကူးတကပေးပို့တဲ့သူကိုကျမကျေးဇူးတင်ပါတယ်သူဘဝမှာကြုံတွေ့ဖြတ်တန်းခဲ့ရတဲ့အကြောင်းအရာလေးဟာဘယ်တော့မှမမေ့နိုင်စရာအကြောင်းအရာတစ်ခုဖြစ်မယ်လို့ယုံကြည်ပါတယ်။ကျမလည်းဒီလိုတီးခွင့်ရခဲ့တဲ့အတွက်ဒီလိုတီးခွင့်ရတဲ့အတွက်ဒီစာလေးကိုပေးပို့လို့ဒီလိုတီးခွင့်ရတဲ့အတွက်ကျမလည်းကျေးဇူးတင်ပါတယ်။တော်လန်ရေးကိုအဆုံးထိကျမတို့အတူတူဆက်သွားကြပါမယ်။အားလုံးကိုတတိရတယ်ပို့ပြီးတော့တတိရတယ်တတိရနေရင်းနဲ့ပဲတော်လန်ရေးအဆုံးထိတော်လန်ရေးအောင်မြင်အောင်ဆက်သွားဖို့ကတိပေးပါတယ်။ကျမလည်းတောင်းဆိုပါတယ်။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်။ဆိုင်ကြံသေးလားခုံညီမလေးစီမှာကြံသေးလားကြံသေးလားကြံနေပြီဆောစီမှာမရှိတော့ဒါဒီတော့စာပုံးမယ်ပို့ထားရဖြစ်ပါတယ်အချင်းကတစ်ဖွဲ့လုံးနဲ့တော်လန်ကလက်ကသူရဲကောင်းအားလုံးဘေးကင်းကျန်းမှာအောင်ပွဲဆင်နိုင်ပြီးလိုရာအမြန်ပြည့်စုံပါစေလို့ဆုတောင်းပေးလိုက်ပါတယ်ဆိုပြီးတော့တော်လန်ပြည်သူတူဦးကနေပြီးတော့ဒီစာပေးပို့လာဖြစ်ပါတယ်ကျေးဇူးနဲ့ပြည့်ပါလေကျေးဇူးနဲ့ပြည့်ပါလေဗျာကျမတို့ဒုစာပုံးမယ်အစီအစဉ်မှာစာပုတ်လာတဲ့ခ
ါမှာတချို့အခြေအနေလေးလွဲချော်မှုလေးရှိပါတယ်။အဲ့ဒါဘာလဲဆိုတော့စာအုပ်ဘယ်လိုပို့ရမလဲလို့ပေါ့နော်။ခုချိန်ဒီမေးတဲ့လူတွေရှိတယ်ဆိုတော့စာပို့မယ်ဆိုရင်ဒုစာပို့မယ် page ရဲ့ messenger ကိုလာပို့လို့ရပါတယ်။စာပို့တဲ့အခါမှာကျမတို့၃မျိုးရွေးလို့ရပါတယ်။ post တင်မယ်ဆိုရင်တစ်စည်း၅ချောင်းဆိုရင်တစ်စည်း၅ချောင်းထပ်ပို့ရင်တစ်စည်းပေါ့နော်။ဆိုတော့ငါလည်းလာအောင်ဆိုတော့တချို့ကစာပို့ခဲ့ပြီးတော့ menu ကိုရွေးဖို့မေးသွားလေးရှိပါတယ်။တချို့ကတော့သူတို့ရဲ့ဟိုငွေလွှဲဖို့ပေါ့နော်ဥပမာ KB ပေါ့ကျမတို့အဓိက KB ကိုအသုံးပြုပါသေးတယ်ဒါပေမဲ့ KB ကလုံခြုံမှုမရှိတဲ့အတွက်ကျမတို့ KB ကိုအဲရွေးချယ်ဖို့ညှင်းဆန်လိုက်ရတယ်ပေါ့နော်ခြံထားခဲ့ရတယ်ထိုင်းဘန်အကောင့်နဲ့ NUG Pay အကောင့်နှစ်ခုရှိပါတယ်အဲပို့တဲ့လူအတွက်လည်းလုံခြုံစိတ်ချမှုရှိအောင်ပေါ့နော်ဆိုတော့ဟိုဒီ menu card လေးကိုလည်းရွေးလို့ရတယ်နောက်ပြီးတော့ငွေလွှဲဖို့အတွက်ကိုလည်းဒီ page admin တွေကနေပြီးတော့အဆင်ပြေတဲ့ဟာလေးကိုစီစဉ်ပေးလို့ရပါတယ်ဆိုတော့ page ရဲ့ messenger မှာစာလာပို့ကြပါ menu card လေးတွေကိုရွေးချယ်လို့ရပါတယ်အဲတက်နိုင်တဲ့နည်းနဲ့ငွေလွှဲလို့ရပါတယ်ဟုတ်ပြီအဲ့တော့ခொနဲ့ကြည့်ရအောင်ပြောချင်သေးလဲဒီအစီဒီနေ့အပိုင်းမှာပေါ့နော်ဒီနေ့အပိုင်းရဲ့ comment မှာကျွန်တော်တို့အစီအစဉ်အတွက်ဘယ်လိုရဆက်လုပ်ချင်လဲเนาะမပါအစီအစဉ်လေးထည့်ချင်တယ်ဆိုတော့အကြံပေးလို့ရပါတယ်ပေါ့နော် comment ဒီအောက်ကဒီအောက်က comment မှာပေါ့နော်ဒီ comment ဒီအောက်ကဒီကျောင်းအစီအစဉ်အောက်က comment မှာလာပြီးတော့ suggest လုပ်ပါလို့ရပါတယ်ကျွန်တော် YouTube မှာကြည့်နေတဲ့လူတွေကလည်း YouTube မှာ comment မှန်ပေးပါဦးမှာကျွန်တော်လာပြီးကြည့်ပါမယ်နော်ဘယ်လိုမျိုးလဲဆိုကျွန်တော်တို့ဘယ်လိုမျိုးလေးရိုက်စေခြင်းလဲပြီးတော့ဗါအစီအစဉ်လေးထည့်စေခြင်းလဲပြီးတော့ကျွန်တော်စာဖတ်ပြအပြင်ဘယ်လိုလေးလုပ်ပေးခြင်းလဲပြီးတော့ကျွန်တော်တို့ကဲဒီ support မယ်ကျွန်တော်ကြည့်ရကပေးပါမကောက်ဘူးဒါစာပုံမဲ့အစီအစဉ်ရဲ့မီနူတွေမှာပေါ့နော်ဘာကြီးထပ်ဖြည့်စေခြင်းလဲနောက်ပြီးတော့ဘယ်ဟာလေးအဆင်မပြေဖြစ်နေလဲဆိုတာကိုဒီ comment လေးမှာလာပြီးမှတ်မိသွားပါပါနော်အဲ့တော့ကျွန်တော်လည်းပိတ်တဲ့နဲ့ဒီပီတူတွေနဲ့အဲနည်းနည်းပို့ပြီးတော့တိလို့ရတာပေါ့နော်ဘာလို့ကျွန်တော်တို့အဲကျွန်တော်တို့ကရိုက်နေပြင်မဲ့အတိအမှာအပြင်ကြည့်ရတဲ့လူရဲ့အနေနဲ့ကြာတမျိုးရှိမှာပါနော်မြင်လိုအပ်ချက်တွေရဲ့နောက်ပြီးတော့ဘာတွေထပ်ပြီးတော့အဲဘလိုတင်ဆက်စီခြင်းလဲဘာတွေထပ်ပြီးတော့တွေ့ခြင်းလဲမြင်ခြင်းလဲပေါ့နော်ဒါအဓိကကျမတို့လည်းတက်နိုင်တဲ့လောက်ဒီဆီဇန်လေးကိုဖြစ်မြောက်အောင်တွန်းပြီးတော့လှုပ်ဆောင်နေရတာဖြစ်ပါတယ်ဆိုတော့ဟိုအဲ့ဒါတွေလည်းအများကြီးခေါ်သွားဖို့ရှိပါတယ်အခုလည်းအဲအခြေအနေရ guest တွေကိုကျမတို့မခေါ်နိုင်သေးဘူးပေါ့နော်ဒီဘိုင်းနေမှာဆိုရင်နောက်ထပ်ကျမတို့လာပြီးတော့ကျမတို့နဲ့အတူတူစာဖတ်ပြပေးမယ်ဧည့်သည်တွေလည်းအများကြီးရှိပါတယ်ဆိုတော့စာလေးများများပို့ပေးပါအဲ့ဒါအပတ်စဉ်ပြောနေရခြင်းဖြစ်ပါတယ်စာလေးများများပို့ပေးပါဆိုတော့အားလုံးနေကောင်းကျန်းမာလုံခြုံစွာရှိဖို့မျှော်လင့်ပါတယ်နောက်ပိုင်းလေးတွေမှာပြန်ပြီးတော့ဆုံတွေ့ကြပါတယ်စာများများပို့ပေးပါကဲပါတတတတ